ဝမ်းကျင်နေပြည်သူများအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဆရာမအဖို့ယောဂနဲ့ပတ်သက်ပြီးတော့သိရှိထားသင့်တဲ့အချက်တွေနဲ့စောင့်ကြည့်ရင်လိုက်နိုင်ရန်အချက်တွေကိုပြပြပေးသွားမှာပဲဖြစ်ပါလိမ့်ရှင်ဆရာမကတော့ဒေါက်ဝင်းမမပါတိုင်းစီပညာရှင်တစ်ယောက်ဖြစ်ပါလိမ့်ရှင်အခုပထမဆုံးအနေနဲ့အဖို့ယောဂဖြစ်စေနိုင်တဲ့အကြောင်းရင်းတွေကိုပြပြပေးချင်ပါတယ်အဖို့ယောဂဖြစ်စေနိုင်တဲ့အကြောင်းရင်းတွေကတော့အာဟာရကျွတ်တဲ့တာစည်းဝန်းလေချုပ်တာချွေးထွက်နေတာနှလုံးအားနေတာကြောက်ရဲ့ဆွမ်းဆောင်ရည်တွေကျဆင်းတာနောက်ဆက်တွဲဆူကျူးရှိတဲ့ဆေးတွေကိုဆွဲပြီးတောက်နေရတာစတဲ့အကြောင်းအရာတွေကြောင့်ဖောရောင်တဲ့ဝေဒနာကိုခံစားတတ်ကြပါလိမ့်ရှင်။အခုဆက်ပြီးတော့အဖောယောဂခံစားလာတဲ့အခါတွေ့ရှိရမယ့်လက္ခဏာတွေကိုလည်းဝေမျှပေးခြင်းပါလိမ့်ရှင်။ဖောယောဂဖြစ်လာပြီဆိုရင်ခံစားမယ့်လက္ခဏာတွေကတော့စည်းဝန်းလေချုပ်တာဖောရောင်တဲ့နေရာကိုလက်နဲ့ဖိကြည့်ရင်ခြိုက်ဝင်သွားတာချွေးထွက်နေတာဒါမှမဟုတ်ရင်ချွေးလုံးဝမထွက်တာကုသားကိုရေးအေးဆက်တာအချို့အစားပြတ်ပြီးတော့အချို့အစားလွန်တာကုသားကိုရေးညစ်နွမ်းတာစတဲ့လက္ခဏာတွေကိုတွေ့ရှိရတတ်ပါလိမ့်ရှင်။အဖို့ယောဂဝေဒနာခံစားလာတဲ့လူတွေအနေနဲ့အဖို့ယောဂတက်တာစီဖို့အတွက်ခုပြပြပေးမယ့်အစားအသောက်တွေကိုဆောင်ကျင်ပေးဖို့လိုပါလိမ့်ရှင်။အဖို့ယောဂဖြစ်လာပြီဆိုရင်ဆောင်ကျင်ပေးရမယ့်အစားအသောက်တွေကတော့အငံရတာရှိတဲ့အစားအသောက်တွေ၊စားနေစားသိပ်ထားတဲ့အစားအစာတွေ၊ကြည်ကျက်ခဲ့တဲ့အစာတွေ၊စီနဲ့ကြော်ထားတဲ့အစားအသောက်တွေ၊ဝမ်းနွံ့ကလေးစားတွေတွင်းအောင်အစာတွေကိုရှောင်ကျင်ပေးရမှာပဲဖြစ်ပါလိမ့်ရှင်။အဖို့ယောဂဝေဒနာရှင်တွေအတွက်ရှောင်ကျင်ရမယ့်အစားအစာတွေကိုသိရှိပြီးတဲ့နောက်မှာတော့အဖို့ယောဂတက်တာလာစေဖို့အတွက်ဦးစားပေးပြီးစားသုံးပေးရမယ့်အစားအစာတွေကိုဝေမျှပေးခြင်းပါလိမ့်ရှင်။အဖို့ယောဂခံစားလာတဲ့လူတွေအတွက်ဦးစားပေးပြီးစားသုံးပေးတဲ့အစားအစာတွေကတော့စပြည့်သည်၊နနက်သည်၊ကြောက်ဖျုံသည်၊မြင်းခွာရွံ၊ကင်မွန်းကျင်၊ရဲရွရွံ၊ငရဲ့ဘဒူရွံ၊ဒန်းတလုံးရွံ၊ကောက်ရိုးနေရွံ၊ကလားမျက်စိ၊ပဲနောင်၊ပဲရစာ၊ပဲစင်းကုန်၊ငရဲ့နဲ့ငပနော်တို့ဦးစားပေးပြီးစားသုံးပေးတင်ပါလိမ့်ရှင်။အဖို့ယောဂဆိုတာကိုရင်းအင်ကအစိပ်ပိုင်းတွေရဲ့လောက်ဆောင်ချက်တွေနဲ့ပတ်သက်တဲ့ယောဂဖြစ်တဲ့အတွက်အဖို့ယောဂဖြစ်လာပြီဆိုရင်တက်ကြွနားလေတဲ့စီးပညာရှင်တွေနဲ့ကြာတာပြီးတော့ကုသမှုခံယူတင်ပါလိမ့်ရှင်။ဖောယောဂါစီးတဲ့သူတွေကအခုပြောပြပေးမယ့်လက္ခဏာလေးဖြစ်လာပြီဆိုရင်စိယုံစည်းကံကိုအများဆုံးတွားရောက်ပြီးတော့ကုသမှုခံယူသင့်ပါလိမ့်ရှင်စိယုံစည်းကံကိုတွားရောက်ပြီးတော့ကုသမှုခံယူသင့်တဲ့အနေအထားတွေကတော့အသက်ရှူမှုကမောကျက်လာတာအစာလုံးဝမစားလိုတော့တာအသားတွေအထိမခံနိုင်တော့အောင်နာကျင်လာတာအမျိုးသားနဲ့အမျိုးသမီးအင်္ဂါအစိပ်ပိုင်းတွေအထိပါဖောယောင်လာတာစတဲ့လက္ခဏာလေးဖြစ်လာပြီဆိုရင်တော့စိယုံစည်းကံကိုအများဆုံးတွားရောက်ပြသပြီးတော့ကုသမှုခံယူသင့်ပါလိမ့်ရှင်ခုလောက်ဆိုရင်တော့အဖို့ယောဂနဲ့ပတ်သက်ပြီးတော့ဆောင်ကျင်ရမယ့်အစာစားသောက်သင့်တဲ့အစာနဲ့သိသိလိုက်နိုင်ရမယ့်အချက်လက်တွေကိုအတန်အသင့်သိသိလိမ့်မယ်လို့ပြောလဲပါလိမ့်ရှင်။ဝမ်းချန်တဲ့ပြည့်တဲ့များအားလုံးပဲယောဂများတွေကျင့်ဝေးပြီးတော့တာယာပျော်စင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချန်နေကနေစစမပြတ်တဲ့စပ်ပေးမှဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။